ကျမ်းမှာကလေးမှာကလေးသင်သင်လိုက်ပါအောင်ယုံကြည်ယုံကြည်ရတခုကျမ်းမှာကလေးမှာကလေးသင်သင်လိုက်ပါအောင်ယုံကြည်ယုံကြည်ရတခုကျမ်းမှာကလေးမှာကလေးသင်သင်လိုက်ပါအောင်ယုံကြည်ယုံကြည်ရတခုကျမ်းမှာကလေးသင်သင်လိုက်ပါအောင်ယုံကြည်ယုံကြည်ရတခုကျမ်းမှာကလေးမှာကလေးသင်သင်လိုက်ပါအောင်ယုံကြည်ယုံကြည်ရတခုကျမ်းမှာကလေးမှာကလေးသင်သင်လိုက်ပါအောင်ယုံကြည်ယုံကြည်ရတခုကျမ်းမှာကလေးမှာကလေးသင်သင်လိုက
အားထုတ်နိုင်တဲ့ကျမ်းစာရေးရှိရမယ်မာယာတွေတာထေရတွေမရှိဘူးစိတ်ထားလေးကဖြောင်းမတ်ရမယ်ယူသားရမယ်ယုံကြည်ကြမှာစိတ်ဖြောင်းတယ်အစမပြတ်ပဲကြိုးစားအားထုတ်ရမယ်အာရတဝိရိယလွန်စွာလင်္ကာဆက်တာတော်မှဆရာတော်ကြီးကခါရုပ်ကိုဒကာဓမ္မတွေကိုကွဋ္ဌိဖြောင်းဆက်တယ်ယူယူအားထုတ်လို့သူမရေးဘလို့ရေးလိုက်လဲတော်တော်တော်တယ်လို့ပြောရမယ်။ကာယံနဲ့နေပင်နဲ့လည်းကိုက်အောင်ပါဠိစကားလုံးနဲ့လည်းလွန်စွာအားလေးရှိမယ်ဆိုရင်မနေ့ကဝိရိယကိုပြောခဲ့။နောက်တစ်ခုကဘာလဲဆိုတော့ပညာဝါတဲ့ပညာရှိရမယ်။ပညာရှိရမယ်ဆိုတဲ့နေရာကြတော့မဉဏ်ဖွဉဏ်ရဖို့ဆိုဖြစ်ပြက်မြင်ရမယ်။ဘာမြင်ရမလဲ?ဖြစ်ပြက်မြင်ရမယ်။ဘာသူဖြစ်ပြက်လဲလို့မေးတော့လင်္ကာထဲမှာဘယ်လိုဆိုလိုက်လဲ?နံယောလွန်စွာအားထုတ်နံနေယောကိုဖြည့်ချောင်းဉာဏ်မြင်ဤငါဟင်မံပင်မရကြောင်းဒါခါလဲဘာရဲ့ဖြစ်ပြက်ဆိုတာကိုပွားစီပွားစီရွတ်မှာသူတို့ထည့်လိုက်တယ်ဘာသူဖြစ်ပြက်နံနေအချုပ်ပြောတယ်ခန္ဓာနဲ့ပြောရင်ခန္ဓာမှန်ပါဟောဒီကနေ့မှာဒဂရမတွေကိုဦးစင်းကအာယုံပဋ္ဌံအရှုခံပဋ္ဌံအဲ့နဲ့ပြောပါအောင်ပဲပြီးခဲ့တဲ့3ရက်ကတမာတိရောက်အထုံးမယ်တတိထားပါတမာတတိမနေ့တော့ကဝိရိယဆိုတာဘလို့စူးစမ်းနေပါအားဆိုင်နေပါဝိရိယမပြောခဲ့ဘူးလားအဲ့တော့တရားတမာတိမခင်3ပါဖြစ်တဲ့ဝိရိယတို့တတိတို့တမာတိတို့ကိုပြောခဲ့တယ်အဲ့ဒီ3ခုကရှုညံပတ်ချမ်းမှာရှိတယ်မရှိရှုညာတရားသမားဖြစ်လာပြီဆိုရင်တရားတွေအားထုတ်ကြဘုမာဒီမှာဟိုရိုက်တာဒီရိုက်တာမရှိဘူးလားရှိပါတယ်တချို့ဆိုရင်စိတ်ဓာတ်တွေကိုသူဆက်ပြီးတော့ဝင်ဒီစိတ်ဓာတ်ထွက်ရင်မရှိပါဘူးစိတ်ဓာတ်တွေကလည်းအဲ့လိုချိန်ထားရတာကြဘသူဘယ်စိတ်ဓာတ်ကတော့ဘယ်နေ့ပြီးလိမ့်မယ်သူကအပီအဲ့လိုညာအဲ့ကကြတော့တရားတွေကအားထုတ်လာတယ်ဆိုတော့ခုနမက်ခင်အားထုတ်မှုဘက်ကတော့ဖြစ်လာပြီဖြစ်ညာဆိုတော့လေဝိပဿနာကိုသွားမယ်ဆိုရင်တဲ့နောက်ဆုံးအချက်ကအရေးကြီးတယ်ပညာဟာဖြစ်ပြက်မြင်ရမယ်နာနေရုပ်ကိုဖြစ်ချုပ်ဉာဏ်မြင်ဖြစ်ချုပ်မြင်ရမယ်ဖြစ်ပြက်ဖြစ်ပြက်မြင်တယ်ဆိုတာကလည်းတိဟိတ်မှဖြစ်ပြက်မြင်တာဖြစ်ပြက်မြင်လားတိဟိတ်မှဖြစ်ပြက်မြင်ပြီဆိုရင်လေကိုတိဟိတ်လို့ရမယ်နော်ပြည့်ပြည့်မြင်ရင်တည်ရဲ့ဆုံးမြတ်လို့ကြာဇာတော်ကြီးကပြောတယ်အပြင်လက်တွေ့လောကမှာလဲပန့်ကန့်တယ်
ခမရတို့အခုစအားထုတ်ပြီးတော့မှတရက်နှစ်ရက်တပတ်လောက်ပြည့်ပြည့်မမြင်ဘူးဆိုပြီးတော့ဝမ်းမနေနဲ့အောင်တဲ့တချို့၄-၅ချောင်းနေကြမှာမြင်တယ်တချို့၄-၅ချောင်းမြင်တယ်အတူလက်ထက်ကတော့မှအဲ့လိုဆိုတော့ဒီဘက်ခင်မှာခမရတို့ကလည်းဥမာညာကောင်းဝင်ကောင်းညာတော့လေဒီလိုရွှေ့လိုက်ပါဒီလိုလေးလှုပ်လိုက်ပါဆရာကောင်းကလည်းလူသေးတယ်လေယထာဘုရားညာဒီဟာကပြည့်ပြည့်မြင်နေညာကိုယထာဘုရားညာလို့ခေါ်တယ်ယ
kau ni siapa? Betul atau tidak siapa? Kuah kuah belulu? Belulu tiapal. Aku dah mala. Rau saya ambil sebab saya sahaja jangan dia gua yuk video apa tuaja apa. Kau ni, rau saya duga belum yuk wibang panca mula itu dia aku udah mah pipi je naik ni. Oh rau biar apa? Kuku tu boh, bau lah ni. Pernah mah udah siapa biar gaya ni? Tadi berhan makin baga, mah biar gaya ulah. Ujar aku suka aku biar biar apa? Tu yang apa aku? Pipi ni yang biasa itu makin ngawa si. Pipi ni? Makin ngawa si. Aro, pandu pipi ni le. Mereka ni apa? Aku tanya, oh, terkawan apa sih mana itu? Dia ho, aku baca nama pada biho ini. Aku tanya, kan kerong apa? Kan kerong itu apa? Mereka mana yang mah di sana ni baru biga dah. Dia tu kan tu apa biar lah. Biar lah itu, aku tanya, apa aku lu, aku tanya biar deh lu. Apa lu pipi ni ni lah, lu biar deh. Apa biar deh, pipi ni apa? Aku tanya sampai deh, sah sih apa nak? Apa, betul, bapa pun dia mina leh. Oh, kan ayah abjad mina. Apa lu belu? Macam yogi dia, pelajar apa? Pasu leh? Pipjasu. Pasu? Pipjasu. Macam cik tarik mah, izah kalau nak najam mina nak lah mina tu leh. Alu izah kalau tak macai lo. Pipjasu leh, bapa pun dia leh? Kan ayah. Kan ayah? Aku tanya leh, lema syashi, biro sami leh. Kan ayah pipjasu mina. Izah kalau ni garo, kuah pion ni jah tu lo. Mereka ada orang di dalam. Tapi belum ni le, sura zakah. Jogi loga mah. Dia orang duit le, sura piola jah. Hau dia mana? Udah ada sampai lagi dia. Apa dia ni? Wah belum ni le, lu kanai apa dia gu? Kanai apa dia gu? Atau kemjoji, bukan? Ikalik lah, tu bawa. Tama ya, sura kajar lo. Tua tay biro. Mjoji, bukan? Aku jaro udah tu na wei ni dah kajar lo. Poga loga lah, bukan? Aduh, aku tanya lu mesti cari sampai lah. Oh, dekhan ayah biar mian apa? Kau biar di mian eh. Belu balik? Kau biar di mian. Kau biar di mian eh. Nampu dengan jenis dia usah ye. Nampu kan awam lu jenis, kan awam lu jenis. Aku ni dekhan ni. Nampu ni mah tuir tuir ikhuk. Usah tu tuir bapa di lem mian eh. Kan awam lu jenis aku ni. Mau kau cari apa aja? Kan awam lu jenis ni ni. Tuh dah zaklo ni. Mau tahu tak? Tahu. Tahu. Di zaklo ni aku. Kuga na le tuar eh kama, ku ye ati ni ambo mudi biru na le war, ku ye? Saru ye kena ngawan eh tuar ni, panai tuar? Apa ni saya tu mau berkena asin tan eh tu kulo ni biru ramah, kulo ni? Peramah ni? Panai biru lah? Eh peramah asin, sih sih ni ramah, sih ni naun ni uceh biru, pada biru dia, wujud na biru dia, dan na tu dia dilu. Kalau biar biru mah, kena cakap dah, kena malu jenis orang ni, kena ujung mau ni ni, tu biar aga beramah. Tuh yogi ga, ko nama leh leh kacau, ku di leh kena aga. Kulo yuwe di, apa di? Kulo. Ara udah nua, rupa kena lu baru tengji leh. Ni lu leh bogo so, lu am yau. Di kulo mah tu tu am ni, soya tu ara, belu eh? Ara udah kena aga zaklo ni, betau nua bayi ni. Terkaya udah lu tengji ara. Jadi, cara kata macam ni ni, aku ni jenis dua lah sih. Tu jadi, tu kena alu biar lu melayan. Kena alu biar tu bahawa tu biar ni lah. Jadi, kalau kena melayan, aku dia kena alu biar ni lah. Aku dia kena bahkan apa le, bahkan apa le tu segelung tu. Mesti, mesti dia kata lo, eh bahasa ibu le, segini, oh ya udah malah. Elo tu ni ni biar lu. Ayo, yogi ni tak biar dia kah mah. Cina ni jadi biar mah. Muka siapa jadi, ku siapa tiga be. Belok kau mula, amat nama nasi mara, sura zaklo ni lecian. Tu zatnya aku, amiu amiu pio tu aku. Ya aku? Ini dia amiu pio ni. Nampi? Di dalam aku amiu amiu. Alam pio ni dia kata lor, di dalam ni teh teh. Macam teh, nak dalam ni aku apa? Alu tu aku. Kau ini, di ni ama, uzen di kau pio je naga, ayung bego uzen teror me. Siapa bego? Aduh dah lor, aduh ni jarah me. Aduh dah lor? Aduh ni jarah. Asal mara ya aku, uzen teh pio lah.
အဖွားအဲ့လိုပြောတယ်လို့အဲ့ဒါအဲ့လိုမျိုးမြင်တယ်လို့ခန္ဓာရဲ့အပြက်ကိုအဲ့လိုမြင်တယ်လို့အဲ့ဒါမှန်သလားလို့ဦးသိန်းကဦးသိန်းရဲ့ဦးသိန်းကဦးသိန်းဖြည်ပြီးတော့ဟောပြီးတော့သွားနေတော့သူတို့ရဲ့ rose သူတို့ရဲ့ဘာလို့ထင်းနေလားဆိုမသိရဘူးပေါ့ဦးသိန်းအဲ့လိုမေးလိုက်အောင်မေးလိုက်တော့အဲ့ရတက္ကမကြီးကမှန်တယ်လေတဲ့သူလည်းအဲ့လိုမြင်ဘူးတယ်အဲ့ဒါကိုမြင်ပါတယ်မှန်တယ်လို့ယူတယ်မှန်တယ်လို့ယူတယ်ခန္ဓာရဲ့ဘလို့မြင်အောင်ပြတ်ဒီလက်ပြတ်ဒီခင်ဗျားတို့ဟောအခုဦးဇင်းကမေးပြီအဲ့ဒါဟာဖြစ်ပြက်မြင်တာဟုတ်သလားဟုတ်ပါဘူးခင်ဗျာခန္ဓာရဲ့အပြက်ဆိုတာအဲ့ဒီဖြစ်ပြက်ကိုအဲ့ဒီခန္ဓာအပြက်ကိုပြောတာလားဟုတ်ပါဘူးခင်ဗျာဝိပဿနာအရာမှာဆိုရင်ဘာအရာမှာဝိပဿနာအရာမှာဝိပဿနာအရာမှာပရမတ်ခန္ဓာရဲ့ဖြစ်ပြက်ကိုဆိုလိုတယ်ဘာခန္ဓာအဲ့တော့ဒီမှာဟိုကမိုးကုတ်ဆရာတော်ဘုရားရဲ့နောက်ဆုံးအဆင့်ကိုလင်္ကာဆက်လိုက်တယ်ဖြစ်ချုပ်ဉာဏ်ကြီးဘာရဲ့ဖြစ်ချုပ်လဲဉာဏ်ကြီးနာနဲ့ရုပ်ကိုဖြစ်ချုပ်ဉာဏ်ကြီးအဲ့ဒါလာလာမှာဒါရဲ့ရုပ်ကြီးလေဒါရဲ့ဟိုဟုတ်တော့ဟုတ်တယ်ပေါ့နော်ဒါပေမဲ့လောလောဆယ်ဝိပဿနာဒါကတော့ရုပ်အပေါင်းအစုကြီးပေါ့ဗျာရုပ်အပေါင်းအစုကြီးကနေမှသန္ဓာနာပညာဆိုပုံသဏ္ဍာန်ဒီအဆင့်ကိုရအောင်လေခင်ဗျားတို့ပုံသဏ္ဍာန်ဒီအဆင့်ကိုတကယ်ငါရှိတယ်ဘာရှိတယ်အဲ့လိုဆွဲထားတဲ့ဟာမျိုးလည်းရှိခြင်းရှိမှာထားကြပါဆိုကိုကဝိပဿနာရှုရမယ်ဆိုရင်ဥသိင်းကကောင်းပြီဒါကိုခဏချလိုက်မယ်နာနဲ့ရုပ်မှာရုပ်ပရမတ်ကိုအရင်ပြောအောင်မယ်ဘာအရင်ပြောရုပ်ပရမတ်ဝိပဿနာရဲ့အာယုရှုရမယ်တတိကလေးရဲ့အာယုတတိလေးကသူ့ကိုထားရမယ်တတိလေးကသူ့ကိုထားအဲ့ဒါမှသာလျှင်ဒကာဓမ္မတွေကဝိပဿနာလမ်းကြောပေါ်ကိုရအောင်ရမယ်နော်ဟုတ်ဟာတမထယာနိကတွေဆိုရင်တော့ဟုတ်ချင်ဟုတ်လိမ့်မယ်ဥပမာဦးစင်းကိုအမဒီလရှင်နိုင်ငံသားဒီလရှင်ပေါ့နော်ဗမာပြည်ဒီလရှင်မဟုတ်အနိုင်ရဒီလရှင်တယောက်ကဖုန်းဆက်ပြီးတော့မှစကားတွေပါတယ်ပြောသူ့ကိုပြောတယ်တဲ့သူတို့ဘေးသူတို့ကသူရိတ်တာတစ်ခုမှနေကြတော့အဲ့ဒီကြောင်းတိုင်းမှာကအဲ့ဒီဆရာတော်ကအကြိုက်တဲ့နီးနဲ့အာထုတ်ခွင့်ပေးထားတယ်နိုင်ငံသားတိတိလင်္ကာတို့ထိုင်းတို့တခြားအမေရိကန် US တို့ဘာလို့မလာပြီးအာထုတ်နေကြတာရှိကျတော့မှသူပြောတယ်တဲ့အတရတရဘေးရတယောက်ကပြောတယ်တဲ့တမာရီကောင်းတော့တဲ့သူကမြင်တယ်တဲ့အနေမြင်လားတဲ့ဒီနားမှာတဲ့ကလာအဖိုးတယောက်ရှောင်နေတယ်ရှိနေတယ်တဲ့မကျွတ်လွတ်ဘူးပေါ့ဗျာခင်ဗျားတို့စကားနဲ့ဆိုရင်ကျွတ်လွတ်ဘူးအဲ့ဒါတမာရီကောင်းလို့မြင်တာနင်မမြင်ဘူးဆိုနင်တမာရီကောင်းတယ်ကောင်းတယ်ဟဲ့တအားလို့ပြောအဲ့သူ့ကိုဦးစင်းကဝိပဿနာနီးနဲ့သူကကြတော့ဦးစင်းတင်မှာ online မှာပြတဲ့ပုံစံမျိုးစိတ်ဓာတ်အနုပဿနာနီးနဲ့တွားနေတယ်ဘာနဲ့တွားစိတ်ဓာတ်အနုပဿနာအစိမ်းအနုပဒနာအနည်းနဲ့သွားတော့ဝိပဿနာလမ်းကြောပေါ်ကိုရောက်ဘယ်ရောက်ဝိပဿနာလမ်းကြောပေါ်ကိုရောက်နေတဲ့ပုဂ္ဂိုလ်ဟိုဘက်ပါကအကောင်လေးနဲ့မြင်တယ်ဆိုရင်အဲ့ဒါဘာပဲရှိသေးလဲဆိုပြင့်ညက်ပဲပြင့်ရှိသေးတယ်ဝိပဿနာရဲ့အာယောမှန်ပါဘူးတမာရီကောင်းလာတယ်လို့ပြောရင်တော့မှန်တော့မှန်တယ်သို့သော်ဝိပဿနာတော့တချို့ဆိုရင်သမထယာနိကနဲ့အာထုံရအလင်းတွေပေါ်တယ်အလင်းတွေပေါ်ပြီးဖြန့်လိုက်ပြီဆိုရင်အာဘယ်နှမဘာကောင်းတွေဘာကောင်းတွေဟုတ်လားပိတ်တာတွေရှိတယ်ဘယ်သိပင်မှာတော့ဘာရှိတယ်ဒီလိုမျိုးတို့မြင်လာတာအဲ့ဒီမြင်လာတဲ့ဥစ္စာကိုရဂရမတွေစဉ်းစားကြည့်အဲ့ဒီအကောင်တွေနဲ့မြင်နေတယ်ဆိုရုပ်တွေနဲ့လေဟုတ်လားရုပ်တွေနဲ့လေဟုတ်လားဟုတ်ပါဘူးပရမဟုတ်လားဟုတ်ပါဘူးဘာပဲရှိသေးလဲမြင်နေတယ်ရှိအဲ့တော့တို့ကတခါကြတော့ပြောတာပါဒီလိုလေးမြင်ဖို့တော့မနေအားထုတ်လာရတယ်ဆိုတော့ဩရုပ်ကိုမြင်ဖို့ကအမတန်ခက်တာပဲလို့တို့ဟာဒါမှမဟုတ်တို့ကြတော့ကြိုးစားပန်းစားလုပ်တယ်ဘာဖြစ်လို့လှုပ်လဲဆိုတော့သူတို့အားရပါးရမြင်ရတဲ့အမြင်လေးတွေပေါ်လာလို့ဦးစင်းရဲ့မိတ်ဆွေတယောက်မော်လမြိုင်မှာရှိတယ်အဲ့လိုသမထယာနိကနဲ့သွားအားထုတ်ငွေကတော့ဆိုရင်တော့ဒီလိုပဲသူကတိတ်ပြီးတော့ပြောနောက်တော့အမှ3-4နာရီလောက်ထိုင်နိုင်ပြီးတော့တမာရီကောင်းအဲ့လိုအမြင်လေးတွေပြီးတော့အာဘာဖြစ်လာလဲအားတက်လာခင်ဗျားတို့ကအဲ့လိုမျိုးအဲ့လိုလှုပ်ခိုင်းရပါတယ်အပေးမြင်လာဘယ်နှမဘာပိတ်ထားရေးရှိတယ်ဘယ်နှမမကြွတော့ဘူးဆိုအဲ့တော့ကကိုကဘာဖြစ်လာနောက်ဆိုဖြစ်ဖြစ်ဆိုတော့အမြင်တော့မြင်တယ်တစ်ချက်မြင်လိုက်တစ်ချက်ခဏတစ်ချက်ပြင်းသွားလိုက်ဆိုတော့ခင်ဗျားတို့ဟာကအားကမတက်ဘူးဖြစ်ရင်ဟိုမှာကျတော့သူကဇွတ်ပါဖြစ်လဲဟုတ်တယ်အဲ့ဒီလူတွေကိုကြည့်လိုက်ရင်သူတို့ဇွတ်ပြီးတော့ကျိုးစားတယ်အဲကဲကောင်းပြီဆက်သွားမယ်ဒီနေ့ပြောမယ့်အဓိကအကြောင်းအရာကပြင်းပြင်းရနဲ့ပရမတ်ဒါအရေးကြီးတယ်အရှုခံမှာပထမဆုံးစကွဲရမယ်ဗာနဲ့ပါပြင်းပြင်းရနဲ့ပညာတို့ရာကလက်နဲ့ကင်လို့ရတယ်မျက်စိနဲ့မြင်လို့ရတယ်ဝိပဿနာရဲ့အာယုံကအဲ့ဒါမဟုတ်ဘူးဝိပဿနာရဲ့အာယုံကအဲ့ဒါမဟုတ်ဘူးအဲ့ကိုလုံးကြီးကင်လို့မြင်ရတာအချရာကြီးတွေခေါင်းကြီးတွေကင်လို့မြင်ရတာခေါင်းပြက်ကြီးတွေမြင်တယ်လက်ပြက်ကြီးတွေမြင်တယ်ဆိုတာကသမထကြောင့်ဖြစ်တဲ့ဟာလေအာတုဘကိုရှုတယ်ဆိုအာတုဘနမိတ်ထင်တယ်သမထယာနိကကကာယ ानु ပဒနာတို့ဝေဒနာ ानु ပဒနာတို့ဒါလို့ဆိုသမထယာနိကရှိတယ်ဆိုပြီးတော့မှရှိပါထားကြပါဆိုဦးစင်းကပြောရင်နိုင်ရစိတ်ပါမယ်ခင်ဗျားတို့ပုံမြင်ဇလန်းတော်ပြောစရာပြောဖို့အချိန်အလုပ်ပေးတော်မှာပဲတနေ့ဆက်နေရတာဘိုးတော်ကဆိုရင်တော့ဇလန်းလေးပါလေနည်းနည်းပါပါပြောသေးတယ်အခုပြောတော့ပြောကျင်တယ်အချိန်ကမရ
အခုဒီမှာလူရင်းကိုပြောမယ်လူရင်းတွေဒီပဲကွက်ပြောနေတယ်ဘာတွေပဲကွက်ပြောလူရင်းတွေကွက်ချင်းချက်ကပြောတယ်တပည့်တော်တို့စူးစမ်းလာပြီဝိရိယတပည့်တော်တို့အားထုတ်လာပြီတမာတိတပည့်တော်တည်ကြည်မှုရှင်းပါဗျာအဲ့ဒါဒီမှာမေကွန်းတို့စမိဘာမြင်လဲအဲ့ဒါပညာနဲ့ပရမတ်ခွဲတာဘာမြင်လဲဘာဒီကိုယ့်ရဲ့အရှုခံလဲဘာဒီကိုယ့်ရဲ့အာယုံလဲဒီတတိလေးတွေရဲ့အာယုံရမှာနော်ကောင်းပြီဥပမာဘုဂုတ်ဆရာတော်ဘုရားကြီးကအဲ့လိုမျိုးထားတဲ့ခါမှာလူပေါင်းထောင်ချီဟောတဲ့ခါမှာကမ္ဘာတန်းလွဲသွားမှဆိုးလို့အခွေထဲမှာပါသူတလျှောက်တဲ့ထဲမှာလည်းပါဘုန်းကြီးကတမထမပေးဘူးလေဝိပဿနာပေးတာဝိပဿနာပေးတာတမထယာနီကဆိုတော့ဆရာနဲ့အမြဲနေရတယ်ဘာနဲ့လေဆရာနဲ့နေရအမြဲလျှောက်နေရတယ်ချော်သွားမှဆိုးလို့အမြင်လေချော်သွားမှဆိုးစိတ်တွေကြောက်ကြရနဲ့အဲတိတိတိအဲဘသူကတော့ဘာပေါက်သွားပြီဆိုအဲသဘောပေါက်လားဘလို့ဖြစ်မှာဆိုလို့ဘာဖြစ်တာလဲဆရာနဲ့အမြဲအခုဒီမှာဆရာကအမြဲမနေနိုင်ဘူးဆိုတဲ့ခါကျဝိပဿနာကိုရော့အောင်လို့ဆရာတော်ကြီးကကဲကွာတဲ့ထွက်တာသိဝင်တာသိလို့ပါတဲ့လုံနေတန်းတန်းနဲ့တဲ့ဟိုနေရာကအောက်လာတယ်လို့ဒီနေရာကရားလာတယ်လို့ထဲ့ပြောတယ်ထွက်တာသိဝင်တာသိဖြုတ်ပစ်လိုက်ပါအခွေထဲမှာပါဘလို့ပြောထတာသည်ဝိညာဉ်ကိုပြုတ်လာတာဆက်လုံနေမှာဆိုလို့ဖြစ်မှာပေါ့နော်စကားအဲ့တိုင်းဥစဉ်ကြတာပဲထတာသည်ဝိညာဉ်သည်ပြုတ်လာတာအောက်နာလေးကိုကြည်လာအောက်နာလေးကိုညံလှဲ့လိုက်ပါအကြည့်လိုက်ပါအတူတူပေါ့ဗျာဒါဆိုရင်ဒီမှာစကားပေါ်လာဥမာဥစဉ်ကိုလုံးလေးတက်ပြောတော့အောက်နေခါးတဲ့ကအောက်နေခါပညတ်ခါပညတ်ခါကန်လို့ရတယ်ပါလက်နဲ့ထိလို့ရတယ်ခါအောက်နာလေးကတရောက်ကျင်တယ်တရောက်ရက်ကျင်လာပြီ6ရောက်ကပြင်းပြင်းကျင်တာကပရမဘာလို့ရှိမလဲပရမဘာလို့ရှိမလဲအစပရမမှာတော့ပြည့်ကြကပါနေမှာပဲကိုယ့်ရဲ့တတိတွေဝိရိယတွေကအာနယ်နေသေးတဲ့အတွက်စရှုကာသဘာတွေပါအောင်ပါပြင်းပြင်းပါအောင်ပါအောင်ပါပဲပြင်းကြကပါအောင်ပါတော့ကိုအဓိကကြည့်ရမှာဘာလဲဆိုတော့သိရတယ်ဒါကြောင့်စကားပြောကြတဲ့ဥစဉ်ကပြောလာတယ်ဘယ်ဘယ်ဦးနေကရားတယ်လို့လို့မှလက်မောင်းရားတယ်လက်မောင်းကဟုတ်တယ်နော်တတိလေးကလက်မောင်းကရပြီလို့သိလိုက်တဲ့နဲ့ဘယ်ကိုရောက်သွားလဲလက်မောင်းကရတဲ့သီကိုမရဘူးလားရတဲ့သီကိုသွားတယ်ဆိုကြတဲ့လက်မောင်းပုံလဲအာယုံထဲမှာတော့မရှိသေးဘူးလားရှိတယ်ဒါကြောင့်ပြည့်ညက်ကအစပထမမှာပါပင်ပါညာတော်လဲကိုယ့်ရဲ့တတိလေးရဲ့တည်ရမှာကတတိရဲ့ဥတီယာကတတိကိုဘယ်ကိုတည်ပြီးညှို့လိုက်တာလဲတတိကိုဘယ်ကိုလှုပ်ပေးလိုက်တာလဲမင်းဘာလို့သွားကြည့်တော့ကွာလို့တခိုင်းလိုက်တာလဲဆိုရင်ဘာလို့သွားကြည့်ခိုင်းတာအရာကြီးရာကြီးရာကြီးလေးကြတော့ပရမတ်ไอ้ยาจิยาจิยาจิလေးကိုကင်လို့ရတယ်မရပါဘူးဗျာမျက်စိနဲ့မမြင်ဘူးဗျာစိတ်နဲ့တော့သိလို့မရခံစားကြည့်လို့မရအဲ့ဒါညံတဲ့သိလို့မရအဲ့ဒါကိုဝိပဿနာရဲ့အာယုအဲ့ဒါဗာလဲဝိပဿနာရဲ့အာယုအဲ့ဒါလေးကငကိုတော့ကမရှိဘူးအခုမှရှိလာတယ်ဖောက်ပြန်လာတယ်ဗာဖြစ်လားဖောက်ပြန်လာတာကိုဗာလို့ခေါ်ရုပ်ကြရုပ်လို့ဗာလေးလို့ရူပံရူပခန္ဓာအတူတူပဲပါဠိလိုရူပံမြန်မာလိုရောအဲမြန်မာလိုမဟုတ်ဘူးပါဠိကိုသူဖြတ်ပလိုက်တာပါဠိကိုဖြတ်လို့ဖြတ်စီတယ်မြန်မာလိုကဖောက်ပြန်တာမြန်မာလိုကဖောက်ပြန်ပါဟုတ်တယ်မရရကနေရရအခုခြံနာ6ရောက်ကကျင်းလာတယ်မကျင်ရကနေကျင်းလာတယ်ဆရာတော်ကြီးပြောသလိုခုနအောင့်လာတယ်မအောင့်ရကနေအောင့်ပါတယ်ဘာဖြစ်လားဖောက်ပြန်ပါမြန်မာစကားဖောက်ပြန်ပါပါဠိလိုရူပံပါဠိကိုခင်ဗျားတို့ဖြတ်စီလိုက်တာကဟိုလာယောဂီတွေကတော့တကြဒီဘုန်းကြီးဘာတွေလျှောက်ပြောနေလဲဆိုဖြစ်ပါအောင်ပဲအဲ့တော့မြန်မာစကားအတိတ်ပဲကအဲ့ဒါဖောက်ပြန်နေတာတော့ကိုကဖောက်ပြန်နေတာလေးကိုတွေ့တယ်ဥမာလေးလေးဝင်နိုင်သေးတော့နိုင်သေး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 သူနှာခေါင်းထားလေးမှာအရှင်များရေတကြပြောလာချင်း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 ဖြန်းလေးတွေဖြစ်နေတယ်ယောဂီရာအဲ့ဒါဗာယောဂီရာဖောက်ပြန်သို့သောဥစဉ်တို့ကယောဂီနဲ့ဥစဉ်နဲ့အသားကျနေတာကအဲ့ဒါဘာလို့ခေါ်ယောဂီရာရှုပ်လို့အဲ့လိုသားကျအဲ့လိုသားကြာနေတော့အဲ့လိုအသားကြာတဲ့ပုံစံတိုင်းအမေးပြေလုံးမှာပဲတိုင်ပင်ကအဲ့လိုတိုင်ပင်ကြိုက်တော့အဲ့လိုပဲပြောတာ။အဲ့ဒါဆိုရင်အဲ့လိုမျက်နှာနှာမှာရာကြီးရာကြီးရာကြီးပေါ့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 လေးတွေတွေ့တယ်။အချို့အဲ့လိုပြောတယ်။ဘာ။ရုပ်ကိုတွေ့တယ်။ရုပ်ကိုတွေ့တယ်။အဲ့ဒါရင်ပူနေတယ်ရှိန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 ်နဲ့ရုပ်ကိုတွေ့တယ်။အနေဘူတွေကလာတယ်ဆိုရင်အေးတဲ့အိမ်ထဲဝင်လိုက်ရင်မသိရဘူးလား။မသိရဘူး။အဲ့ဒါဘာ။ဖောက်ပြန်။ဖောက်ပြန်တာကို तू တွေ့တယ်။ဘာတွေ့ဟုတ်ပြီဘယ်နေရာလို့ပြောရင်အကောင်နေပါလာမယ်ကိုလုံးနေဒါဆိုရင်ကိုရဲ့တတိလေးကပြညတ်ပရမတ်မှာကိုလုံးနေတိနေရာတွေ6ရောက်တွေခေါင်းတွေပေါင်တွေကြာတွေကအဲ့ဒါပြညတ်အဲ့ဒါက
Kau tadi tahu dia mah jadi jadi le, sih le, hala, pau biang mule, ada apa le? Brahma, bah Brahma lelum biye. Yo Brahma. Brahma mah yo ne? Ne. Hoda no? Soalnya mian mah bah mian mah le? Yo ne ya bah le, lingkaran ya dah soye. Cecok ni apa? Betul cecok? Lengah naik tu lah ya, ni, yogo, pecho, ni, ini, ini, mana ni? Oh, tu, yogo ya pecho gue ni, jalan lagi lah yang piao tu ada, faham ni? Ya, jadi leh, oh, tak kaya ni gue piao ah, tak cuci yogi jah, tak siapa itu lah, tak kong beri tu lah, ya, gue kan awal lah, mah awal lah, tu lah kan jah, awal tu ni lah, ada macam tu nale mau, itu keluar, tu nale yang piao lah itu keluar, na, orang lain kan. Nalai bida yogi niaga ro, udin a tau memarai, udin aku koraga, udin si ma si ni deh, bapa nama le di deh pukuku, jawa rasa lo, alu jawa barai, ro, kena aw nalai deh kaca ro, negu nuwa tu, magu yaie, mana, aku jaro, jaro ni jaro dua dua bahpi tua, segi orang sama jing, he, ngan orang magu dua dua bahpi tua, tak kaca segi sama jing juga tua, magu laya bahne bahpi tua lo, ada tu jara liya pi le, jara le, nalai lah. Ni ane biar ino, ah cokong ah, ya, kong ah, entah kong siapa ni ah, elu biar apa, pong ah, kong, jenya, pong, lama, apa ino, nak kong siapa ni ah, lembih ah, pong ah, namu namu nak layak biar mana tu, apa hari le, siapa tu, jadi jadi ni siapa lagi biar aku ni agak jaya, terhadap dia mana di. Kami, ada cara mari mah, sahabat saya mama ini lihat tuan ini lah. Dah yogo, shuk, bau yu? Yogo. Jara liu balu ko? Yogo. Nana liu? Yogo. Cina liu? Yogo. Shuk, kami mah jaro iya, biar huna kah, zaza di na, piat. Alul jora si. Alul kena aku ni mah, cing, tu liri bola le, pau biang muli liri bola le. Ada apa le? Pau biang muli liri ada yogo. Ada, kena orang lingkar ni mah, piat cok ni ni ya me, tu lah. Kulo ni ya piat cok gua jora. Betul sih jauh. Jauh ya? Jauh kan memalu? Pau bi. Pau bi ni mabu ya kan ni? Aku mah apa ni bahasa ni ni tu yang apa terwiri di dori abori wayori sih me. Kamu ada nale lepung ni biar pura le? I? Ode. Pura i dah? Ten eh? Sih. Nama lene ten lai dah. Mending wau lah. Ada apa? Lati u sah lai deh. Lagi usah biar tinggal aje, apa itu? Jadi lag tema tinggal ni, beri apa itu? Lag apa ni aja? Lag apa? Tinggal apa? Jog, tinggal? Ini joga baca upsi dah lelu maino seni tinggal aida mulu seni dasar, apa le? Seni dasar, wayo jog, payo? Seni dasar wayo jog, seni jog upsi dah, jog ni mama. Wajo yo, wajo ka usang ni dek tu. Jadi lebaro panir apa? Tu tak betul kau usang ni le? Seni lo lah. Ugu lekaran mana dia ularap panir laja? Oh, lim seni lara mungkin. Betul tak? Lensa ulara tu dek kajar lo. Tuh seni pun yang belok. Lensa ulara tu lem belok siapa? Tengah ni? Tanah ini tanah siapa orang? Sudah kata, kami baru ada biro. Oh, kalau ni lagi tanah, kalau time biro jauh lah lah. Boleh lah. Tanah ini siapa orang? Sudah cara kan? Naya, mecua, mecaya, mesti juga. Kami baru yogi dia jauh lah, bu. Kuloji dia jauh lah, bu. Kuloji? Tanah ini sudah pisah ni sih deh. Apa pisah ni sih? Pisah ni sih, no? Abu kami mau thay ni deh. Thay ni yang ni, mana dia mau thay? Mana dia mau soal balu kan? Jalan kuloji ya. Eh, senarai, di pihak ni memang senarai betul. Cerau teh aku urut mah. Ting, doa mah, doa mada ga? Haula. Cerau di pihak pihak ni? Senarai yang, senarai pihak ni kan? Ya sen. Mada ga jalu? Mahaula. Di masih masih dia doubt dia mah. Aku kan yang tu balu aje. Adam yo cerau teh aku ting doa mada ya food eh. Cerau teh aku lead yo. Eh lead bayar ni pelak. Tama. Ada lalu yang pelak doa jin deh sejauh. Jauh cina saja, alu biola.
တော်ပါလားဒါဦးသိန်းကကိုရုပ်ကိုပြောတော့ဖို့အတွက်ရုပ်ကိုနည်းနည်းလေးတည်ပြောတာလားเนาะရှုရမှာရုပ်နဲ့နာရှိမယ်ရုပ်နဲ့နာမှာအရင်ဦးဆုံးအာယုန်ထဲမှာထင်ရှားတာကရုပ်ဘာထင်ရှားရုပ်ရုပ်ဆိုတာဘာမှမသိမှာဆိုလို့ဟဲ့နေရုပ်ကြီးရလဲဟဲ့ရွာထဲမှာပြောတဲ့စကားလုံးရလူဆိုတာကိုငယ်ငယ်ကသိတဲ့အတိုင်းပဲနားလဲကိုငယ်ငယ်ကသိတာကနေရုပ်ကဘလို့နေရုပ်ကဘလို့ဆိုဘာပဲကိုထင်တယ်လဲကိုရဲ့ကိုလုံးကိုတဲ့ကိုရဲ့မျက်နှာကိုပြောတယ်လို့တော့နားလဲလားအခုမြတ်စွာဘုရားပြောတဲ့ယုတ်ကသူဆိုလိုနေတဲ့အဓိကယုတ်ကဖောက်ပြန်တာလေးကိုပထဝီတို့တေသောတို့အာဘောတို့ဝါယောတို့ဆိုပြောရင်ညာသားမှာဆိုလို့ပူတာလေးဟာအေးတာကျင်တာနာတာအောင်းတာအဲတဏ္ဍာမောသိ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 လေးလေအဲဗမာကဗမာဘုန်းကြီးတွေအဲ့လိုသင်ထားကြတယ်သင်တာတော့တခါဦးသိန်းတို့တငယ်ချင်းတွေကစခန်းပွဲတစ်ခုတောက်ဝင်တယ်ကိတ်ကမ္မထန်ပြတာနိုင်ငံခြားကလာပြကမ္မထန်ကအဲ the Mr. Goenga စနစ်ပေါ့နော်ဦးဦးစင်းတော့ဦးလို့ခေါ်သူတို့အဲ့လိုပြောဦးမဟုတ်ပဲပြန်ပြင်ပေးတယ်အဲအဲ့လိုဆိုပြဟိုကနေပြောရပေါ့နော်အရှုနေပါတယ်သူတို့နာသီးပြပါညာလို့ဒီနားလေးမှာသူကခံစားချက်ကလေးတွေရှိသလားလို့မေးတယ်ဒီနားမှာနော်အတငယ်ချင်းတွေကကြတော့ခံစားချက်ဆိုတော့ဝေဒနာကိုပြောတယ်ထင်တာပေါ့နော်ဟိုမှာ feeling ဆိုရင်ခံစားရတယ်ဆိုလို့နေတာဝေဒနာဆိုတော့ဝေဒနာကမပေါ်ဘူးဝေဒနာသနာတာချင်တာမှဝေဒနာလို့ယောဂီကပြောမယ်ဆိုဝေဒနာမပေါ်ဘူးနောက်3-4ရက်လောက်ကြာတော့ပြောတာဒီနားမှာလေတို့တို့တို့အလိုလေးလေးမတွေ့ဘူးလားဆိုတော့အဲ့ဒါဝေဒနာမဟုတ်အဲ့ဒါယောဟုတ်တယ်ဗမာတွေနားလည်နေတာကကိုဘက်ကပြောတာကတခါတလေကြာတော့အာယုမှန်ရင်ပြီးရောနာမည်မှားတာကိစ္စပြီးအာယုမှန်နေရင်နိဗ္ဗာန်ရောက်နိုင်တယ်အာယုမှန်ရင်ဘာဖြစ်လို့နိုင်မှရောက်လဲလို့မေးရင်ဒီကောင်မှန်လို့အာယုမှန်တယ်လို့အရှုကံမှန်တယ်အဲ့ဒီအရှုကံကိုတခါတလေနာမည်မှားခေါ်ကြတာတော့ရှိဦးသိန်းတို့ကတော့စနစ်တကျသွားမှာဖြစ်တဲ့အတွက်နာမည်အတဲ့အတိုင်းပဲသွားမယ်နာရာကရုပ်ပဲမနာရာကနေနာတာမတင်ရာကနေရှင်းတာဗရမအောင်တို့ဒါရုပ်နဲ့ရုပ်နဲ့တော့မခွဲသေးပါဘူးပြည့်ညက်ပရမတ်ခွဲပေးတယ်ဘာခွဲပြည့်ညက်ပရမတ်အဲ့မခေါင်းတွေကရားတယ်ဆိုခေါင်းကြီးကိုရှုရမှာရားတာလေးကိုဟိုနေရာကအောင့်လာတယ်ဟိုနေရာကိုရှုရမှာအောင်လာလေးကိုတော့ပါပြီနော်အဲ့လိုမျိုးအဲ့လိုမျိုးစိတ်ကတည်လိုက်ရင်ပထမတော့ပြည့်ညက်ပါတယ်နောက်ကျတော့ဘယ်ပဲအာရုံရောက်သွားရရင်ရတဲ့နေရာဘလို့လေးရလဲမင်းစိတ်ပါဝင်စားသွားကြည့်ကွာမင်းဘလို့လေးနာနေလဲစိတ်ပါဝင်စားသွားကြည့်ကွာလို့ပြောလိုက်တော့ပေါင်နေပါရညာနေပုံတံတံနေပြောင်းပြီးတော့ဘယ်ကိုရောက်သွားရတာလေးကဘလို့လေးပဲကျင်တာလေးဟာဘလို့လေးပဲပူတာလေးဟာဘလို့လေးအဲ့ဒင်းကောင်လေးကဒင်းလေးကရှက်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 ဖြင်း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 ဘလို့လေးပဲဆိုသူဘယ်ကိုရောက်ပြီလဲအာယုံကမမှန်သွားဘူးလားအဲ့ဒီအာယုံမှန်ရင်ဝမ်းထဲမှာရှေ့ရက်ကပြောခဲ့တဲ့တတိကမှန်တယ်ဘာမှန်တတိအဲ့ဒီတတိကအဲ့လိုမျိုးအာယုံနဲ့တတိနဲ့ကိုက်ပြီးမှန်နေမှဘုရားရှင်ကိုတော်မြတ်ကြီးကတတိပဋ္ဌာန်မှာသမှုရိယဓမ္မာနုပတ်တိဝါထက်ခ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 ါပေါ်လာတာလေးကိုမင်းမြင်လိမ့်မယ်ဘာမြင်အခုကျင်နာလေးကိုကြည့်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 ရှင်နာရှင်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 ဆိုသူဘာလို့မြင်လဲထက်ခါထက်ခါမဟုတ်ဘူးလားအဲ့လိုထက်ခါထက်ခါပေါ်ရင်နဲ့နောက်ကနေဝရဓမ္မနုပတိဝါအပြက်တွေတန်းစီမမြင်ပါလားမြင်ပါလားဒါကြောင့်ခမားတို့ဒကာရမတွေဟာအလုတ်စင်ကိုစနစ်တကျလုပ်ရင်အဲ့ဒီလမ်းစင်ကိုရောက်သွားအဲ့ဒီလမ်းစင်ကိုရောက်သွားရင်မြတ်စွာဘုရားအာမခံထားတဲ့ခုနှစ်ချက်ကိုဟိုမညံဖုန်ညံဆိုတဲ့ဟာတွေရောမရပါလားရပါလားရမယ်나이စိတ်နေပြီအားလုံးတာတို့သုံးညကိုတော်ကြရအောင်နောက်တစ်ကြမှာဆက်မယ်တာတို့တာတို့တာတို့